မေတာတူငယ်ချင်းနဲ့ game တော့ဆော့မလို့ပတ်စံ1000လောက်ပေးပါအောင်အော်တားရဲ့အမေလည်းတမဘလို့1000ရှိမှလဲဈေးရောက်မှအခုမှသွားမယ်ဟာအမေတို့ကလေတောက်လိုက်တယ်ဘယ်တော့မှမရှိဘူးကြီးပဲအဲကြောင့်လေဗဇက်စီးပြမရှိတာဘယ်တော့မှလည်းရှိလာမှာမဟုတ်တော်ပြီတူငယ်ချင်းအိမ်ပဲသွားတော့မယ်နောင်တာဒီနေ့လေအမေကိုလေးတင်မအင်မတာဖြစ်နေလို့အဲ့ဒါဈေးခမဲနေရတဲ့အမေဈေးတောင်းလေးလိုက်ဖို့ပေးဦးဟာအမေကလည်းဈေးတန်းနဲ့မသွားချင်ပါဘူးတူငယ်ချင်းနဲ့တွေ့ရင်ရှက်စရာကြီးဩတားရဲ့ရိုးတတဈေးရောက်စားတာဘာရှစ်စရာရှိလို့တော့တားရဲ့သူကခိုးစားနေရမှာမဟုတ်တာခိုးစားတာမှလေလူမမြင်သေးဘူးအမေဟာလမ်းဘေးဈေးတဲ့ဟာလူမြင်ကွင်းထဲမှာတားရှက်တယ်အမေရဲ့တားရဲ့အခါတိုင်းရက်တွေတားကိုမခိုင်းခဲ့ပါဘူးဒီနေ့တကယ်ဟိုအမေနေမကောင်းလို့ဒီတခါလဲပါကဲတော်ပြီမလှုပ်ဘင်းတားနေထိုင်နေငရဲရအောင်မယ်ဒီတစ်ခါပဲရမယ်နော်နောက်ခါလာမခိုင်းနဲ့ကဲဖျားတရားမှလည်းသားလားနေပူတဲ့တားရဲ့အဆောင်တော့အောင်ဟာမေဘာလို့တာလဲဒီမှာကေပြက်ကုန်ပြီလေဖုတ်ကိုဆောင်းစမ်းမှာလာပြီးတော့ယူဆိုင်ချင်အောင်ဆောင်းမနေပါနဲ့တားရဲ့အမေတော့တောက်နေကြစေအိမ်မှာမေ့ခဲ့ပြီတော့အဲ့ဒါတွားယူပေးအောင်ဟာအမေတို့ကလေကိုတောက်မဲ့စေကိုမေ့စရာလားတက်ကိုလှုပ်ရှုပ်တာတားရဲ့အသက်အရွယ်ရလာတော့ယောဂနှိမ့်ဆက်လောကရန်နှိမ့်ဆက်နဲ့မေ့ခဲ့တာပါကွယ်တွားယူပေးပါခင်ဗျားတောက်မဲ့စေခင်ဗျားတွားယူလေဟာအိမ်ကဝေးရကြားတယ်ကဲဟုတ်ပြီအဲ့ဆိုတားဆိုင်ခဏစနော်အမေဈေးထိပ်ကဈေးဆိုင်မှာဈေးလေးတွားယူလိုက်အောင်မယ်ကြည်သူများဂိမ်းဆော့ဖို့ကြောင့်မရှိဘူးလေသူ့ဈေးကြောင့်ချက်ချင်းဖောက်ဝယ်တော့ပါပဲအကျွေးဝယ်ရမှာတားရဲ့အကျွေးဝယ်ရမှာဟာဟဲ့အမေဟာဟုတ်တယ်မလားဟာအမေဟုတ်ပါတယ်ကွာမင်းကလည်းအော်ဒါနဲ့မင်းလမ်းဘေးမှာဈေးလာရောက်နေရလားဒါငါရောက်တာမဟုတ်ငါမရောက်တာအော်လက်ဆက်တက်တော့မင်းကလမ်းဘေးစီးတွေတားပေါ့အော်ဒါနဲ့ဘယ်လိုရောက်မင်းဒါတွေရောက်တော့ဘယ်လောက်မျက်မှောင်မလို့ခဏနေရောပတ်ဆက်ဒါတွေငါအကုန်လုံးဝယ်လိုက်ပြီမင်းပတ်ဝန်းကျင်မှာလိုတဲ့သူပေးလိုက်ဖို့ကွာဒါတွေငါလို့လည်းမစားမင်းတို့ကောင်လည်းကြောင်းနေနေတာရှက်တော့ရှက်တယ်ကွာအေးအမေကြောင့်တင်မေဟုတ်အန်ဒီပြောပါအော်တင်မေမရှိဘူးလားညီတင်မေတမီးလေးလားဟုတ်အမေအပြင်သွားလို့အေးဒေါ်လေးကိုလေအခါတိုင်းတောက်နေကြဆက်စီးလေးဆက်ပေးပါအောင်အမေဘာဖြစ်လို့လဲဘာဖြစ်ရမလဲခုတော့မောတွေလည်းဖောက်တယ်ဒီမှာခန္ဓာကိုယ်လေးညောင်းကိုင်းနေပဲအခုတော့လေလက်တောင့်တင်းနေတာအမေအဲ့လိုပြနေကြပြီလားကြာပြီအဲ့လိုပဲယောဂဖြစ်လိုက်ဆက်စီးလေးတောက်လိုက်နဲ့အရှင်းတော့မပြောက်ဘူးကွယ်တက်တာတယ်လို့တော့ရှိတာအမေအဲ့ဒါလေးလေးဘက်နာလက္ခဏာရယ်နော်လေးဘက်နာခဏနော်အန်ဒီအဲ့ဒါတမီးစေးသွားယူပေးမယ်အေးအန်ဒီဒါကလေဂုံကြီးရထုတ်ထားတောက်စေးရင်လည်းတောက်စေးပြ तू ကလေပိုးလေးဘက်နာသွေးလေးဘက်နာအရေပြားလေးဘက်နာဗီယိုရီအက်ဆစ်ပိုလို့ဖြစ်တဲ့ကောက်ယောဂအစမြင့်ကြောင်ရဲ့ကခဲတာပြီးတော့ကြီးမောင်းရောဂါတွေတက်တာစေရဲ့အန်ဒီရဲ့အေးငါတမိုင်းဒါနဲ့ဒေါ်လေးကလေဒီစေးတွေကိုဘယ်လိုတောက်ရမှာလဲတောက်စေးရောလေလက်ဖေးစုံ၅စုံကိုတနေ့ကို30ရန်40ကျန်ပြီးတောက်လို့ရပြီးရောစေးပြရောမနှက်နဲ့ကြာညနဲ့ကြာတောက်ရင်ရပြီအန်ဒီရဲ့အေးဒေါ်လေးကိုလေအရင်အကျွေးလေးနဲ့ဒီစေးကျွေးလေးကိုပေါက်မှတ်ပေးထားအောင်နော်ဟုတ်ရတယ်အန်ဒီဟုတ်အဲ့ဆိုသွားပြီနော်ဟုတ်အန်ဒီဟုတ်ကဲတာအိမ်ပြန်လို့ရပြီဟာတောင်းနေတယ်ဘာဖြစ်တာတော့ကျွန်တော်သားလို့လာမခေါ်နဲ့အမေကြောင့်လေကျွန်တော်အကြောင်းကသူ့ငယ်ချင်းတွေကျွန်တော်လမ်းမေးဈေးတယ်တားမသိကုန်ပြီအဲ့အရာလုံးအမေကြောင့်ကျွန်တော်ရေးချက်တယ်သူများတဲ့လူမျိုးလူရန်စိမထားနိုင်လဲအာရပြီးမွေးမနေပါနဲ့လားဆန္ဒရှိပေမဲ့အမေရဲ့ဘဝပဲကုလိုကန်ကြောင့်လူရန်စိမထားနိုင်တာအမေကိုခေါ်တော့ပါသားရဲ့အမေတော့မခေါ်နိုင်ဘူးအကုန်လုံးကုန်ပြီကျွန်တော်ဘဝမှာနောင်နာရဆုံးကိုပြောပါဆိုရင်အမေသားဖြစ်ရတာနောင်နာရဆုံးပဲတာရဲ့ဟဲ့ညီသားမလားလေမေအေကိုပြောတော့ညရိုင်းလိုက်တာအေးညင်ညိုမဲကောင်ငါသားဆိုရင်မလွယ်ဘူးတမတ်ဟဲ့မိဘနေကငါသားကြောင့်ဘလောက်တိလို့ငါသားဝေဖန်နေရတော့ငါသားမစိုးမမိုက်ဘူးအေးဒါဆိုတာဘလို့ဖြစ်တာတော့ဒါငါပြစ်တယ်လေမိခင်တယောက်ဖြစ်ပြီးတားဆန်တော့မဖြစ်စည်းပေးမှတော့တားပေါက်ခွဲမှာပေါ့သူ့အမမဟုတ်ဘူးငါအမဟေးငါအမမလေးကျုပ်ကညီးပဲနာလို့ပြောတာပါအေးညီးနဲ့ကိုတမင်းကိုစားအာရနာပြီးပြောရတယ်ရှင်မပြောနဲ့ငါသားကိုမကောင်းတာငါမကြိုက်ဘူးမလေးမကြိုက်ဘူးဆိုလည်းမပြောပါဘူးဟဲ့လက်ဆက်သက်တော့ညီးသားဆိုရဆိုညီးကြောင်ဟုတ်ထပ်ပြောတော့ပြန်ပြီဟဲ့တစေးလုံးနဲ့တရက်ကွက်လုံးအကုန်ငတ်ထားငါသားမကောင်းကြောင်ပြောလို့တော့မိကျုံးဆိုတဲ့ငါနဲ့တွေးမိတာမှတာသမင်းချမ်းလေးစားရောင်းလေစားချင်မို့မာတာကြိုက်တယ်ဘုရားကျော်ပဲမလား
တစ်စိတ်ရှိကြီးပြကြော်ပဲဘယ်တော့မှသားငါ့ကိုစားရတယ်မရှိဘူး အေးအေးအဲ့ဆိုလည်းနေဟိုမမိုးလေးယူတော့အောင်လေ မလို့ချင်ဘူး ဟဲ့တာအော်အရေးကြီးတာလေးပြောမလို့ပါဆို မေဘိုက်ဆိုင်မနေ့ကပြကြော်ကြံသေးလားငတ်တော့လည်းမရှိရစားရတော့မှာပဲဟာငါကြိုက်တဲ့အင်ကြီးဟုတ်တယ် တားရီဒီနေ့ကြာရောက်တဲ့မွေးနေ့ကစပြီးဟာဝရပျော်ရွှင်ပါစေကွယ်တာအရန်လိုချင်နေတဲ့အလီအင်ကြီးလေးတားကိုလက်ဆောင်ဝယ်ပေးခွင့်ရလို့အမေလည်းဝမ်းသာပျော်ရွှင်ရပါတယ်အခုလိုလူလောကကြီးတဲ့ငါတားအရာရာမျက်နှာငယ်ပြီးကြည်လင်းလာတယ်အမေကြောင့်ပါအမေအတော့မချလို့အမေညံ့လို့ပါတားရီနောင်ဘဝဆိုတာများရှိခဲ့ရင်ချမ်းသာပြည့်စုံတဲ့မိဘမျိုးစီမှာပဲမွေးပါစေလို့အမေဆုတောင်းပေးတယ်နော်ဒီဘဝတော့အမေကိုခွင့်လို့ပါကွယ်။အော်တာပိုက်ဆိုင်စားဖို့ဝက်သားစီပြန်လေးချက်ထားပေးတယ်နော်။အမေကိုစိတ်မဆိုးပါနဲ့တော့တားရဲ့အမေ မေ ဟဲ့တာဟတော်မီမြေခွန်းနဲ့ဘာဖြစ်လာလဲဘယ်လိုနိုင်ကျင်တာလဲပြောတာငါတော့ဘယ်လိုနိုင်ကျင်တာလဲအမေလက်တွေ့မယ် အမေရဲ့မဟုတ်ပါဘူးမေဒါမေကိုပြောစရာရှိရ ပြောတာပြော မေပေါ်တာမတိတဲ့နားမလဲခဲ့တာအတွက်တာတောင်းမှန်ပါရဲ့နော်မေတောက်ခွင့်လို့ပေးပါနော်မေနော် တားရဲ့အမေကိုတောင်းမှစရာမလိုပါဘူးအမေကတားကိုလေဘယ်တော့မှအပြစ်မမြင်တယ်လို့ဘယ်တော့မှလည်းအပြစ်မတင်ခဲ့ဘူးအဲ့အတွက်ဘာမှစိတ်ထဲမထားနဲ့ဟုတ်ပြီလားကဲတိတ် အော်အမေဒီညနေဈေးမှာဈေးတော့ရအောင်မယ်မလားဒါနဲ့ဈေးတော့ခင်းချမယ်လေ မလေးတားရဲ့ဒီဈေးရောက်နေလို့အမေတယောက်တည်းနိုင်ပါတယ်တားတာရေမိုးချိုးထမင်းစားပြီးအိမ်မှာတွားနာနေဟုတ်ပြီလားတော်ကြနေလေတားကိုတားတင်ငယ်ချင်းရဲ့ဈေးတယ်မရဲ့တားဆိုပြီးထပ်ပြီးအထင်တင်းနေကြပါဦးမယ် ဟာမေကလည်းဈေးတယ်မှာတာဘာဖြစ်နေလို့လဲဈေးရောက်စားရှက်စရာမှမဟုတ်တာတာခုနားလဲနေပါပြီမေလာတာမယ်ဈေးတော့ခင်းကြမယ်နော်မေနော်အေးမေအဲ့ဆိုတာဒီခင်းတက်တော့မယ်နော် အေး မိဘဆိုတာမွေးကလေးကမိဘဖြစ်လာခဲ့ကြတာမဟုတ်ပါဘူးသူတို့လည်းတစ်ချိန်ကမင်းလိုပဲအိမ်မက်တွေမမှန်လာတွေနဲ့ရှင်တန်ခဲ့တဲ့လူငယ်တွေပါဘဝဘေးချင်းတွေကြောင့်ကိုမိဘကိုအပြစ်မတင်လိုက်ပါနဲ့နော်ရှိတော့မှကိုမိဘတွေကိုတန်ဖိုးထားနိုင်ကြပါစေကဘာပေါ်ရှိအမေများအားလုံးကျမ်းမာချမ်းသာကြပါစေ